တမတော်ကဒီတည့်ရင်မှုတို့ဗျူဟာမှုတို့နော်ဟိုတမမှုတို့အဲ့ဘုံချုပ်တို့အဲ့ဘုံမှုချုပ်တို့ဆိုတဲ့ပုံကိုယ်ကြီးအချင်းမရှိတော့အဲလိုရာတော့လုံနေတယ်ဗျခင်ဗျားတို့အစိုးရနဲ့တမတော်မှလည်းဘာတွေဖြစ်နေလဲတော့မသိဘူးပေါ့နော်အာမရတာတော့အမှန်မဲ့ဦးမရောက်လိုက်အနေနဲ့လည်းပြေးဖို့အတွက်ကြိုးစားတော့ခင်ဗျားကအရင်ချင်းမရှိတဲ့တမတော်နိုင်ငံတော်ခေါင်းဆောင်တယောက်ဖြစ်သွားပြီကျွန်တော်ပြဒီအချိန်မှာခင်ဗျားမြန်မာနိုင်ငံမှာဒီနေ့အချိန်ကအဖက်ကဖက်ကစစ်ဖြစ်နေတဲ့အချိန်ကာလတစ်ခုဖြစ်တယ်ခင်ဗျားစီးပွားရေးအလုပ်ဖို့အတွက်ခင်ဗျားတောင်းအောင်မဟုတ်ဘူးဦးမရောက်လိုက်နော်နော်မောင်စိုးတို့အဲ့လိုမျိုးပြောလာတယ်ဗျာနော်မောင်ဖင်လန်ကမောင်စိုးတို့နော်နော်ခင်ဗျားတို့တော်တော်ဆိုးတဲ့လူတွေနော်ဖင်လန်ကမောင်စိုးဆိုတဲ့ကောင်နော်ခင်ဗျားပြိုကွဲမှာမြန်မာနိုင်ငံပြိုကွဲသွားပြီရှုံးသွားပြီရှုံးသွားဦးမရောက်လိုက်ခင်ဗျားရှုံးပြီခင်ဗျားဘီနိုင်ငံအောင်ပြေးမလဲပြောနော်အဲ့တော့တမတော်ကဘယ်လိုလုပ်ပြီးဆုံးပါလဲစစ်ဆုံးပါလဲနော်ဒီနေဇတ်ဒေတာတချို့ကတော့ဆောက်ခွာလာရုံနဲ့ခင်ဗျာဒီတနိုင်ငံလုံးကတမတော်ကဘယ်လိုလုပ်ပြီးစစ်ဆုံးပါလဲဗျာနော်ဒီမို့စစ်ဆုံးရမှာလားတမတော်ဘယ်တော့မှစစ်မဆုံးဘူးမင်းတို့နားလေလားနော်ငါမရိုင်းရင်ဘူးကနော်မင်းတို့ဆဲမရတော့မောင်စိုးနောက်ကైမှာဖြစ်သွားတဲ့ဘျူကတော်တော်ညတဲ့ဘျူကလီးဘျူကလီးဘျူကအဲ့လီးဘျူကကြောင့်အဲ့လိုအခုလီးဖြစ်ကုန်တာသမတပိမတဖိုင်နဲ့ကုန်းကလို့တိုင်းပြည်ကိုအုပ်ချုပ်နေလို့တော့ဘလို့မှမရတာကုန်းကဟုတ်လားအခုဆိုရင်ကျွန်တော်တို့ကဆွေးနွေးမှုတွေကိုအမေရိကန်ကပြည်သူတွေတောင်မှပါတယ်လေအားကြနေပြီဟဲ့အောင်ဆိုမင်းအပါကိုဆဲကြည့်စမ်းနတ်စကားကဟိုဒီမှာတော့တချို့လူတွေတမတော်ကဖြူခွဲလို့မရဘူးဘာညာဆိုပြီးပြောတယ်ဗောဗျာဒါပေမဲ့ကျွန်တော်တို့နားလည်ထားတဲ့တမတော်ကကျွန်တော်သိထားတဲ့တမတော်တွေကဒီနေ့အကြဆုံးနေတယ်အဲကြဆုံးပြီနော်ဒါဘာဖြစ်လို့လဲဆိုတော့ဒါနိုင်ငံတော်ကဒီအကြီးအကဲတွေရဲ့ဒီစစ်ရေးကိုနားမလည်တဲ့ပုံတွေပါမယ်။အင်းအဲ့ဒီမှာသူတို့တာဝန်ပေးထားတဲ့အဲ့ဒီမှာသူ့ဘုံချုပ်တို့အဲဘုံမှုချုပ်တို့ဘာလို့စတဲ့ဖြစ်ဒီလိုပုံကူတွေရဲ့ဟိုငါတိငါတဆိုတဲ့ပုံစံမျိုးလောက်ဝါးတာတွေအဲ့တော့ရခိုင်ပြည်မှာဒီနေ့လည်းအလင်းဝင်လိုက်တဲ့လူတွေကနဲတာမဟုတ်ဘူး။ဟုတ်အဲ့တော့ရှက်စရာတော်တော်ကောင်းတယ်ဗျ။အဲ့တော့ကျွန်တော်ပြောဦးတယ်ဗျအဲ့မင်းအောင်ပါတဲ့အောင်ပါတဲ့လူတွေကကြဆုံတဲ့နှစ်တည်းဆိုပြီးကျွန်တော်2021မှာပြောဘူးတယ်အဲအဲ့တော့ကျွန်တော်ထင်တာကတော့ဘိုးချုပ်မှုကြီးမင်းအောင်လာရာတူကနေနောက်ထွက်သိမ့်ပြီလို့ကျွန်တော်ထင်တယ်ဗျအဲသူမဟုတ်လေမြန်မာနိုင်ငံမှာဘသူတွေအရေးချင်းမရှိတာပါလေအဲအောက်ကြီးကဘိုးချုပ်တွေကနောက်ဒီတည့်ရင်မှုတွေဗျူဟာမှုတွေတက်မှမှုတွေဘသူတွေကအရေးချင်းမရှိတာလေအဲမင်းကျွန်တော်မင်္ဂလာပါလို့ပြောမနေတော့နဲ့ကိုကျော်ကြီးကမင်္ဂလာမရှိဘူးဗျအဲအိုရှမ်းပြည်နယ်မှာလည်းခံရတယ်ဗျာရခိုင်ပြည်မှာလည်းအခုခံနေရတယ်မကူနဲ့ခင်ဗျားတို့ဟိုဆက်ပြီးတော့နေပိတ်ဖို့ကြိုးစားနော်တချို့လူတွေကဆက်ပြီးပိတ်ဖို့အတွက်ကြိုးစားလိုက်မယ်ကျွန်တော်တို့ကကြိုးစားမှာမဟုတ်ဘူးဗျာဘာဖြစ်လို့လဲဆိုတော့အမှန်တရားကိုပြောချမှာဖြစ်တဲ့အတွက်ကရှုံးနေပြီစစ်ကရှုံးနေပြီဘာဖြစ်လို့လဲဆိုတော့ရန်သူကစစ်ရင်မှာဒီတမတော်တွေနဲ့အစပောင်းရာနဲ့ချီပြီးတာဝါပြီတမတော်ကဒီတည့်ရင်မှုတို့ပြူဝမှုတို့နော်ဟိုတက်မှမှုတို့အဲ့ဘုံချုပ်တို့အဲ့ဘုံမှုချုပ်တို့ဆိုတဲ့ပုံကူတွေကအရင်ချင်းမရှိတော့ဘူးအဲဒါဒီနေ့ဗမာလူမျိုးတွေရဲ့ဒီနေ့ဗမာတမတော်ကြီးရဲ့ဒီအရင်ချင်းကဒီမှာစကားပြောပြီဗျာနော်အရင်စကားပြောပြီကျွန်တော်မကြိုက်တဲ့လူဘလော့လောက်ပြီးတွားလို့ရတယ်နော်အဲအဲ့တော့ကျွန်တော်ဒါပြုပင်နေပြဒီနေ့ရှုံးနေတဲ့အချက်ချက်တခုကိုနေရာတိုင်းမှာရှုံးနေတယ်ဗျာလေရင်ကရှိရှိကြီးနဲ့လေရင်ကိုခမလာဘူးတော့3နိုင်4နိုင်နောက်ကြနေမှာတော့ဒီကောင်ကြီးကအောက်ကြီးကကောင်ကြီးကအသေးခံတာပဲအဖတ်တင်တယ်။အဲအဲ့ဒါအဖတ်အသားပြောလာတော့အဖတ်အသားတကယ်ပြောတာခမတို့ရန်သူကိုအထင်သေးခဲ့တဲ့ဒီတမတော်ကခေါင်းဆောင်တွေတမတော်ကဘုံမှုချုပ်တွေတိုက်ရင်မှုတွေပြူအောင်မှုတွေအခုမင်းတို့ကောင်ကြီးခံနေရမှာဟုတ်လား။ခံရမှာနောက်တော့အများကြီးမင်းတို့ခံရဖို့အတွက်ရှိတယ်။ဘယ်တော့ဒါအောက်ချုပ်တဲ့ပုံကူတယောက်ရဲ့မင်းတယောက်ရဲ့အယူချင်းနဲ့လဲဆိုင်တယ်။နော်ခမရ3နှစ်တွင်းထဲမှာကျွန်တော်ကတော့တဲ့ပြောတာခမရတို့ကြဆုံလိမ့်မယ်။ညီမတမလို့ကြီးကဗိုလ်ချုပ်မှုကြီးမင်းအောင်လိုက်ဦးမင်းအောင်လိုက်လက်ထက်မှာမကြဆုံဘူးဆိုကျွန်တော်ကြိုက်တယ်လို့ပြော။ဘယ်တော့အလုံးလောက်တာကဟိုဘယ်လိုပြောမလဲ။ဟိုအပြစ်တင်တာမဟုတ်ဘူးဗျ။စစ်သားတယောက်ကစိတ်တိုက်တဲ့စစ်သားတယောက်ရဲ့အယူချင်းအိမ်အခြေအတွေးမမီတော့ကျွန်တော်ပြောချင်တာအဲဒါပဲလေခမရတဘောတော်မမြကောင်ကျွန်တော်တင်တဲ့အခြေအနေမကောင်းရင်သူလည်းတရုတ်ဘက်ကိုပြေးဖို့အတွက်အစီအစဉ်ရှိတယ်လို့ကျွန်တော်ထင်တာပဲ
အခုတော့ကြာစီရင်ကြာစီနေမှာသူ့သားသမီးတွေသူ့မိသားစုတွေပြေးဖို့အတွက်လုပ်နေမှာเนาะဒါဒါကျွန်တော်ပြောခင်ဗျားတို့မြန်မာနိုင်ငံကဒီစစ်ဘုတ်ချုပ်တွေပြေးဖို့အတွက်နေရာလောက်တော့လုပ်နေလောက်ပြီကျွန်တော်ထင်တာပဲအော်မြန်မာရဲ့မြန်မာနိုင်ငံကြီးကပြုတ်ကွဲမှာအဲ့တော့ဒီနေ့မြန်မာနိုင်ငံမှာမြန်မာနိုင်ငံကိုချစ်ပြီးဘေးကောင်မှဘေးပုဂ္ဂိုလ်တယောက်မှခင်ဗျားဒီနေ့မြန်မာနိုင်ငံကိုချစ်တာကိုကျွန်တော်တို့မမြင်ရတော့ဘူးအထူးသဖြင့်အငိမ့်စားတွေလည်းဘာမှမပြောဘူးအတညာပြီးရမယ်ဆိုတော့လည်းသူတို့မသိဘူးဖြစ်နေတယ်အဲ့တော့စစ်သားတယောက်ရဲ့ဒီနေ့ကျွန်တော်ပြောပြလိုက်မယ်ဒီတက်မတော်ကြီးကကြဆုံပြီဆိုတာနဲ့ခင်ဗျားတို့ဘဝတွေကတခုမှလာပါရောမှာမဟုတ်တော့ရက်ခိုင်ပြည်မှာခမရပြစစ်ဖြစ်တာဘလောက်မှမကြတဲ့အခုခမချစ်ကြည့်လိုက်ပလဲဝါလဲပြီးလိုက်ရပြီကြောက်တော့ကြောက်တော့မြို့နယ်မှာလဲအခုခမဟိုအယောက်600လောက်ကခမအမလက်လက်ချလိုက်ပြီဟောအယောက်600နော်ကျွန်တော်တို့အကြားလာက300ဘလို့လောက်မလဲခမတို့လောက်သွားမှာခမတို့တက်မတော်ကြီးကအာကဘာအောင်မှာ38အဆင့်ရှိပါတယ်လို့လေရင်နေွယ်ပြီးဘာလောက်ထားတာလဲလေရင်တစည်းလာကိုခမ9နိုင်လောက်ကြာနေမှာဆိုရင်ခမတို့ဟာဒီတိုက်ပွဲအောင်မှာလည်းမဟုတ်ဘူးဟိုကတေချာခမ60မမဒုံးတွေနဲ့ဒရုန်းတွေကိုသုံးပြီးမှကြည်စံနေနဲ့ထုတ်နေတာကိုအောက်ကြီးကရဲဘော်တွေကသူတေကိုတေချာတာပြဿနာမရှိဟိုကဒရုန်းတွေနဲ့တွေးတယ်ငါတို့မှလေရင်ရှိတာဒရုန်းသုံးစရာမလိုဘူးဆိုတဲ့စကားကြီးတစ်ခုကလည်းအစင်းတင်ကားသာမတင်တာမို့အောက်ကြီးကအကုန်တင်မိတယ်အဲ့ဒီဘုံမှုချုပ်တွေဆိုတဲ့ကောင်ကဆောက်လို့ကိုမလုပ်တာနော်ခင်ဗျားတို့ဘုံမှုချုပ်တွေကိုယ်တိုင်ကတနေ့အကြီးချစ်မရှိတဲ့ဟိုဘယ်လိုပြောမလဲနိုင်အောင်တိုက်မယ်ဆိုတော့မတွေးနိုင်တဲ့လူတွေပေါ့ကျွန်တော်အကြပြောကျွန်တော်အတွေးကိုတိတ်မရှိဘူးဘုံကလူမျိုးကြီးနဲ့ခင်ဗျားတို့ကိုလူမျိုးကြီးခင်ဗျခွဲတွက်မှာအဲ့တော့ဥမရောက်လိုက်နေနဲ့လည်းပြေးဖို့အတွက်ကြိုးစားတော့ခင်ဗျားကအကြီးချစ်မရှိတဲ့တက်မတော်နိုင်ငံတော်ခေါင်းဆောင်တယောက်ဖြစ်သွားပြီပြောအောက်ကြီးမှာဖြစ်နေတဲ့အားတွေကိုတင်ပြတာလဲခမရဲ့အောက်ကလူတွေကလဲခမရောတင်ပြတာမရှိဘူးခမရတာခေါင်းဆောင်ခေါင်းတယောက်ပြီးသားတယ်ဆိုရင်ငါရဲ့ဒီရှမ်းပြည်နယ်မှာလဲငါစခန်းကြီးပြီးလိုက်ရပြီငါရဲဘော်တွေတေကုန်ပြီငါရဲဘော်တွေလဲကြဆုပ်ကုန်နေပြီဆိုတော့အမြင်လေးကိုခမရမှာရှိသင့်တယ်အဲ့ဒီအချိန်မှာခမရငါဘာကြောင့်ငါရဲဘော်တွေကြတယ်ငါစခန်းကြီးဘာကြောင့်ကြတာလဲငါတပ်သားတွေဘာကြောင့်ကြတာလဲဆိုတော့စဉ်းစားစင်သာပြီးမှခမ ्या ကိုယ်တိုင်အဲ့ဟာကိုသုံးသပ်ပြီးဘသူရရအရေးချင်းမရှိတာဒီကောင်ငါတို့ report မသိနေတာလားအဲဒီကောင်တွေဟိုဘာဖြစ်လို့ဒီအောက်ချီမှာဖြစ်နေတာဘာလဲကိုကိုနိုင်ကတစ်ချိန်တော့ရှမ်းပြည်နယ်ရခိုင်ပြည်မှာစစ်ဟုတ်လားခမ ्या လည်းဒီတပ်ရုံမှုအစိမ့်နဲ့ဘုံမှုအစိမ့်နဲ့ဗိုလ်ချုပ်ဟိုဒီမော့ခမ ्या တောင်းကိုချမ်းဆောင်ခဲ့တာပဲအဲဟမ်ဒါတွေကိုစဉ်းစားရမှာလေဗျာခမ ्या တို့ကအခုအကြဒါတွေကိုမစဉ်းစားဘူးအဲကျွန်တော်ပြဒီချိန်မှာခမ ्या မြန်မာနိုင်ငံမှာဒီနေ့အချိန်ကအပက်ကပက်ကစစ်ပြင်းနေတဲ့အချိန်ကာလတစ်ခုဖြစ်တယ်။ခမစည်းဝါးရဲ့အလုပ်ဖို့အတွက်ခမတောင်းမဟုတ်ဘူးဦးမင်းအောင်လိုင်း။နော်။ဦးမင်းအောင်လိုင်းကစည်းဝါးရဲ့အလုပ်ရမယ်လူမဟုတ်ဘူး။ခမတို့လုံမယ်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 ပြောပြောပြီးခမတို့ကအောက်ကြီးကဒီအောက်ဒီအောက်ကြီးကရဲဘော်တို့ခမတတ်နေတာ။အဲကြောင့်လားအောက်ကြီးကရဲဘော်တွေတိလို့ဒီနေ့အလေးဝင်တာဗျာ။ရှင်းရှင်းလင်းပြောမယ်။အေးဒါပဲလေ။အောက်ကြီးကရဲဘော်တို့ခမတို့ခေါင်းဆောင်တွေကခေါင်းဆောင်ကောင်မပိတတ်လို့လူလို့နားမလဲလို့သူတို့ကိုလူရမသွင်းခဲ့လို့နော်အဲနော်ကာချိုးကြီးကအခြေချင်းမရှိလို့အဲ့ဒီသူတို့ဘုံမှုတွေတည့်ရင်မှုတွေဘုံမှုချုပ်တွေဘာညာစသဖြင့်ဒီကောင်တွေကအခြေချင်းမရှိလို့ဒီနေ့အောက်ကြီးကလူတွေကိုယ်တိုင်တည်းအလင်းဝင်ကုန်ပြီခမပြိုကွဲမှာမြန်မာနိုင်ငံပြိုကွဲသွားပြီရှုံးသွားပြီရှုံးသွားဦးမင်းအောင်လည်းခမရှုံးပြီအဲခမဘီနိုင်ငံကိုပြေးမလဲပြောမင်္ဂလာပါမင်္ဂလာပါအရှင်မြတ်ဥမင်းအောင်လိုက်ခမပြေးဖို့တဲ့နေရာယူထားပြီလားကျွန်တော်ပြောရရှိချင်းလေခမတို့စစ်တပ်ထဲမှာတနေ့နိုင်ငံတော်ခေါင်းဆောင်ထဲမှာအသုံးမကျတဲ့လူတွေကိုစစ်တပ်ကလူတွေဒီနေ့အလေးဝင်တာဥမင်းအောင်လိုက်ကခမတော်အဆက်မတက်အဆက်သိခံမရှိဘူးဆိုတော့ခမဆက်ပြီးနိုင်ငံတော်ကိုလှုပ်ဖို့ဒါပေမဲ့ခမတယောက်ကြောင့်တော့ကျောက်တို့နိုင်ငံပြည့်စည်တာတော့ကျွန်တော်တို့မလူချင်ဘူးဗျနော်ခမတော့ကျောက်တို့နိုင်ငံပြည့်စည်တာကျွန်တော်တို့မလူချင်ဘူးပြစီအကမြောင်မြတ်မထားဒီနေ့ခမားတို့ရဲ့ဒီအောက်တန်းကြတဲ့ဒီတချို့ပုံကိုယ်တွေကိုချိုးအတွက်ပတ်စံယူဖို့လောက်ပဲတိတဲ့ဖယဲသည်လို့လည်းခမားမဖော်ထုတ်နိုင်ခဲ့ဘူးခမားကနိုင်ငံမှာဒီနေ့ဖြစ်နေတဲ့ဘေးတိုက်ပွဲပဲဖြစ်ဖြစ်ဒီနေ့ဒီများတွေကဒရုန်းတွေအမှန်ကန်သုံးတယ်ခမားဒရုန်းလည်းမပေးပြီးတဲ့ဒရုန်းပြီးလိုက်တဲ့ဒရုန်းနဲ့ပါချီပါချက်တွေဘာတစ်ခုမှလည်းခမားမလုပ်ပေးနိုင်ဘူးကျွန်တော်လည်းအံ့ဩလို့မဆုံးဘူး
နေသားမအောင်ခမရနိုင်ငံတော်အကြီးကဲလှုပ်ပြီးတမတော်ကြီးတခုရဲ့အကြီးကဲလှုပ်ပြီးခမရရဲ့အရေးချင်းရဲ့ဒါပဲလားအဲပစိရဲ့ပရိညာကိုခမရနားမလဲဘူးလားအဲကိုကျွန်တော်ပြောပြရရှိရှိလေးနော်ခမရတို့နားလဲဘူးလို့ကျွန်တော်ပြောပြတာအဲဒီနေ့ခမရတို့ရှင်ထဲမှာခန်းစားကောင်ခန်းစားလိုက်မယ်အဲကျွန်တော်ပြောနေတာစကားတွေကဒီနေ့နိုင်ငံတော်ခေါင်းဆောင်တယောက်ရဲ့အရေးချင်းရဲ့ညံ့ပြမှုကျွန်တော်ထုတ်ပြတာ
လားဒေးနဲ့စစ်ပြေခမတီချင်တော့ဆိုရင်မြန်မာပြည်ကကြဆုံသွားပြီအဲတေးကြတဲ့ဘင်္ဂလားဒေ့ရှ်တို့ထိုင်းတို့နောက်ကျွန်တော်မပြောတော့ဘူးမှာအိန္ဒိယတရုတ်တွေမပြောနဲ့အဲအိန္ဒိယတရုတ်ရဲ့အင်အားကြီးတဲ့နိုင်ငံဖြစ်တယ်တေးတယ်မှာကဘာမှာတို့တတိယနဲ့သတ္တရနိုင်ငံတွေခမစစ်တပ်ဖို့မကြိုးစားနဲ့အဲနော်ခမဘင်္ဂလားဒေ့ရှ်နဲ့စစ်တပ်ရင်တော့မှာဒီချိန်ခမတို့မြန်မာပြည်ကကုန်ပြီအဲမြန်မာပြည်ကမင်းအောင်လားခွေးသေးဝတ်သေးဒီမှာခမနိုင်ငံတော်အကြီးကဲတရားလုပ်ပြီးတော့နေကိုလူတွေကိုဘလို့စီမံခန့်ခွဲရမယ်ဆိုတာကိုခမရောမသိတာကိုကျွန်တော်တော်တော်အံ့ဩတယ်ဗျာတော်တော်လေးကိုအံ့ဩတယ်နိုင်ငံတော်အကြီးကဲကာကွယ်ရေးဦးစီးချုပ်တရားလုပ်ပြီးနိုင်ငံမှာတနည်းဝင်ကြီးတရားလည်းလုပ်ပြီးတော့နေဘာကြီးချင်းမှမရှိတာကိုကျွန်တော်တို့တော်တော်လေးကိုစိတ်မကောင်းဘူးဗျအောက်ကြီးမှာတင်သွားတဲ့ပြည်သူတွေရဲဘော်တွေကိုခမရမျက်နာဟိုကိုချင်းစန္ဒာတရားမရှိတာအမှန်ပဲခမရကခမရတနည်းထိုးကျွေးနေတာစကားနေကိုကြောက်အောင်တဲ့ခမားကိုယ်တိုင်လုံနေတာဒီနေ့စစ်တပ်ထဲမှာခမားကျွန်တော်ပြောဘူးလေသူရဲကောင်မပေါ်ဒီရွေးရတော့ဒီဦးမင်းအောင်လိုက်လက်ထဲမှာဆိုခမားတိုင်းပြည်ပြက်စီမှာပြက်ပြီလေခမားတို့အောက်ကြီးကရဲဘော်တွေနော်ခမားတို့ဒီအစိုးရဖွဲ့ကောင်တေချာစဉ်းစားခမားတို့နိုင်ငံတော်မှာအကြီးကဲတွေစစ်တပ်ကအကြီးကဲတွေကိုယ်တိုင်ကဒီနေ့နော်ဒီကဩဘာလာဒီအကြီးကဲတွေကိုယ်တိုင်ကဒီနေ့ဒါတွေကိုဘာလုံနေလဲခမရတို့လက်ထက်ကြမှာပဲတိုင်းပြည်ကြီးရဒီခမရတို့ပြန်နိုင်ငံတကာမှာစစ်တီမှာဘလို့သုံးနေလဲဆိုခမရပြန်သုံးတတ်ပါလားအဲအဲနိုင်ငံတကာမှာအခုလက်ရှိဒီ2023 2024ရုရှားမှာသူတို့ယူကရိန်းကဘလို့ပြန်တောက်ပြနေလဲအဲဒီနေ့ခမရဒီဟိုလေးမော်နော်ဒီခင်မီလက်နဲ့တည်းသုံးလာတယ်ဈေးပေါပေါနဲ့ပြန်လှုပ်တယ်ခမရတို့လိန်ရင်လာတဲ့လိန်ရင်လာတော့ဒီနေရာကိုချက်ချင်းကူညီတော့လဲခမရတို့ချက်ချင်းမပေးဘူးဟိုလူကိုတင်ပြဒီလူကိုတင်ပြဟိုလူတဆင့်ကသွားနေအဲ့တော့မင်းတို့ဒီတပ်မတော်ကြီးကစောက်ကျင်းကအခုချိန်ကြီးမပြင်းနေဘူးဗျဟိုဘုံမှုကိုတင်ပြဟိုဘုံမှုကနဲ့ဟိုဘုံမှုချုပ်ဘုံမှုချုပ်ကနေမှဟိုဘာလဲဘိုးချုပ်စီကနေမှဒုကာခွေဦးစီးချုပ်အဲ့ဒီမျိုးစသွားပြီးအောက်ချိန်မှာကိုလူတွေသေးဟိုကဒရုန်းတွေနဲ့အသေးချနောက်ပြဆုံးမှာခမားဒီအခုဒရုန်းနဲ့ပတ်သက်ပြီးခမားအားလုံးကသိနေတဲ့ကာလမှာခမားအခုချိန်ဒီဒရုန်းကိုဒီအစိုးရကမဝယ်သုံးနိုင်ဘူးဆိုတော့ခမားမသုံးပေးဘူးဆိုတော့လင်းရင်ရှိတာလင်းရင်ကခမားငားနိုင်လောက်တော့ကောင်းနေပြီပေါ့ခမားစစ်တပ်ကအရာရှိတရားလုပ်ပြီးဒါလေးတော့ခမားတို့မစဉ်းစားတတ်ဘူးလားဘာဥမေအောင်လိုင်းတို့ဒီကျန်တဲ့ဒီဗိုလ်ချုပ်တွေကအဲ့လောက်တော့မှခမားတို့မအသိပညာမရှိဘူးလားဒါပါဟမ်မဆက်တတ်ဘူးလားခမရတို့မဆက်ဘူးလားအဲဒါနဲ့ပတ်သက်ပြောကြကျွန်တော်အပူစကားမရှိနိုင်ပါဟမ်ဘာလဲအခုပါနေဘာလဲနေပြီးတော့အစိုးရအစင်းဆောင်ပဲရှိတော့လားဟမ်မန္တလေးတောင်မှအချိန်နေသိမကောင်းတော့ဘူးစကိုင်းလက်ခမရတို့ပြောမနေစကိုင်းမျိုးကနေစင်းဝါနာစတောင်မျိုးဝန်သွားရင်အကုန်လုံးစကိုင်းမှာခမရ PDA ကနေရာယူထားပြီးပြီဒါပါခမရဗကိုးမှာကြည့်မလားကရင်ပြည်ကြည့်မလားမွန်ပြည်နဲ့ကြည့်မလားကယားပြည်နဲ့ကြည့်မလားရှမ်းပြည်နဲ့ကြည့်မလားရခိုင်ပြည်ကြည့်မလားချင်းပြည်နဲ့ကြည့်မလားမကွေးနဲ့ကြည့်မလားကြည့်ခမရတို့ရှုံးနေပြီဒါပါကျွန်တော်လည်းအံ့ဩလို့မဆောင်ဘူးဦးမင်းအောင်လည်းတော့အချက်သိက္ခာမရှိတော့ဘူးငါတူကိုယ်တိုင်မွေးခဲ့တဲ့မြောက်တွေနော်ဦးမင်းအောင်လည်းကိုယ်တိုင်မွေးခဲ့တဲ့မြောက်တွေခမရတို့မြန်မာတပ်မတော်ကမွေးလိုက်တဲ့မြောက်တွေကဒီနေ့ခမရကိုဖျက်ဖင်လုံးနေတာတို့ဖျက်ဖင်လုံးနေတာတို့ဖျက်ဖင်လုံးနေတာ What ရှိမလားဟမ်ဘီမာလည်းခမရတို့ပြောနေတာတပ်မတော်ကြီးဘာဖြစ်လဲကျွန်တော်မလုပ်ရတာမရှိဘူးဘလို့ပါလဲဟမ်အခုဘာဖြစ်နေလဲအေးဩဘာဥမင်းအောင်လိုင်းကြီးကဟိုဥမင်းအောင်လိုင်းနဲ့ဒီနေ့နတ်ဆက်ကအစိုးရတွေရဲ့ခေါင်းဆောင်တွေရဲ့ဒီစည်ရဲ့အမြင်ကတော်ကောင်းတယ်ဗျအေးအဲ့ဒီအချောင်းကိုတော်လို့လဲပဲဒီနေ့စကားတစ်ခုပြီးတစ်ခုကြားနေမဘူးနဲ့ခင်ဗျနေပြီးတော့မှဥမင်းအောင်လိုင်းတို့ပြေးဖို့အစီအစဉ်လုပ်ရပြီးပြီအေးခမရတို့နိုင်ငံပေါ်မှာတက်ဆာဖောင်းတာဥမင်းအောင်လိုက်ကိုရဲနိုင်ငံကိုဖျက်ဆီးနေလို့ဖြစ်နေပြီ။ဒါပဲ။အချက်သိက္ခာရှိနေကျွန်တော်ပြောပြပါဦးကျွန်တော်တို့ကိုသိလား။အေး။ဟမ်?ဥမင်းအောင်လိုက်ကရှက်သက်တဲ့စိတ်လည်းမရှိတော့ဘူးကျွန်တော်ထင်တာပဲ။အေး။
ဘာဖြစ်လို့ဆိုတော့ခင်ဗျားတို့ပြောပြောနေတဲ့ဒီနေ့ဒီမိုကရေစီတခုကိုဖန်တီးဖို့ခင်ဗျားတို့ကဒီဟုတ်တယ်ပေါ့ကျွန်တော်ထင်တာဥမင်းအောင်လိုင်ကအာနာယူယူနေတယ်လို့ကျွန်တော်ထင်တယ်ဗျကျွန်တော်ထင်တာဥမင်းအောင်လိုင်ကအာနာယူယူနေတယ်လို့ကျွန်တော်ထင်တယ်ဗျဒါကအခုမှပဲသူကတည်တယ်နော်အခုမှပဲသူကတည်တယ်ဆိုတော့ကျွန်တော်မပြောချင်တဲ့စကားတွေကျွန်တော်တတိပြောရတော့မယ်အေးပြောပြောဘာဖြစ်လို့လဲဆိုတော့ဒီတော့တဲ့ကိုရောက်သွားတဲ့ချိန်မှာနေနင်းရမယ်ကိစ္စကိုလည်းသူမနေနင်းခဲ့ဘူးအဲ့ဒီ PDF တင်တဲ့ဒီဟိုမှာတိုင်းနာလက်နဲ့ကိုင်အင်အားပြည့်သွားတဲ့ချိန်မှာလည်းပဲသူဘာမလုပ်နိုင်ဘူးပထမတော့ဒီကောင်လေးတော်ရရောင်းငါတို့ AC ဒီကောင်လေးကိုလှုပ်ထားပြီးလိုက်မယ်ကွာပြီးတော့တရား10နှစ်15နှစ်ကြောင့်ဒီကောင်လေးကပျောက်ကွယ်သွားမှာပါဆိုတော့အမြင်လေးနဲ့တော့ခမရတော့အဲ့ဒီမျိုးတွေးကောင်တွေးလိုက်မယ်အဲဒါပေမဲ့တတိယခမရနိုင်ငံပြက်ပြီမပူနဲ့ဒီနိုင်ငံပြက်တာကဘာတူကြောက်လဲဆိုရင်ဥမင်းအောင်လည်းအသုံးမချလို့ပြက်စည်းတာဥမင်းအောင်လည်းအသုံးမချလို့ပြက်စည်းတာဥမင်းအောင်လည်းအသုံးမချလို့ပြက်စည်းတာဒါပေါ့ဒါပေါ့ရှင်းပြီလားအူမင်းအွန်လိုင်းရဲ့အောက်ကြီးကရဲဘော်ကြီးကိုယ်တိုင်ကအရာရှိကြီးဟိုပါဆိုတော့အရာရှိကြီးပေါ့သူ့အမိတ်ကိုနာမခံတာလဲပါမယ်ပြီးတော့ခမားတို့ကအလုပ်တစ်ခုလုပ်တဲ့နေရာမှာငါခွင့်ပြုချက်မရပဲမလုပ်တဲ့ဟာငါဘုံမှုချုပ်กว่าငါတိတယ်ငါတတ်တယ်ဒါပါခမားတို့ကဒီစိတ်ဓာတ်ကြီးနဲ့သွားပြီးတော့ခမားအောက်ကြီးကလူကြီးကိုထိုးကြွေးနေလို့ဖြစ်နေတယ်ဒါပါဟမ်နိုင်ငါပြက်စည်းွားမှာခမားကအကြီးနဲ့တောင်းဆိုခမားတရုတ်ရုရှားဘက်ကိုပြေးပြီးခင်ဗျားချမ်းသာနေတဲ့လူအဲဒါပေမဲ့ကျုပ်တို့နိုင်ငံပြည်သူပြည်သားတွေပျက်စီးမှာအဲအလကားပြေးသွားပြီခင်ဗျားဥမင်းအောင်လိုက်ခင်ဗျားလုံးဝအယီချင်းမရှိတဲ့လူထဲမှာပန်းသွားပြီခင်ဗျားဥမင်းအောင်လိုက်ခင်ဗျားလုံးဝအယီချင်းမရှိတဲ့လူထဲမှာပန်းသွားပြီအဲလုံးဝအယီချင်းမရှိဘူးလောက်ရမယ့်အရာကိုလည်းခင်ဗျားပြက်ပြက်သားသားမလုံနိုင်ဘူးပြီးတော့လောက်ခွေဘောနော်ကျွန်တော်တို့နားလေတာဒီဒီနေရာမှာလုံးဝဂျန်တူကဒါ drone တွေတုံးနေတယ်ကိုစကားဝိုင်းထားပြီးပြီဆိုရင်အဲเนาะအဲ့အချိန်မှာကိုကူနဲ့လေရင်နဲ့ငါတို့ဘယ်လိုပြန်တွေးမလဲမိုးလည်းငါတို့ drone နဲ့ဘယ်လိုပြန်သူတို့နဲ့တိုက်ခိုက်ပြီးဘယ်လိုလုပ်ကြည့်ကောင်လို့ရှင်းရမလဲဆိုတာကိုဥမေအောင်လိုက်ကမစင်းသားဘူးเนาะဥမေအောင်လိုက်ဒါတွေမတွေးဘူးသူ့သမီးနဲ့သားကချမ်းသာဖို့လောက်ပဲသူစဉ်းစားတာအဲအဲအဲခမဖယားတွေပါတယ်မနီနဲ့ဒါပါကျွန်တော်မျိုးဥမေအောင်လိုက်ဦးမေအောင်လိုက်ခမရဖျားသိပ်ပြီးဘာလုပ်တာလဲဟမ်ဖျားဟုတ်သိပ်ပြီးဘာလုပ်တာလဲရတရားချိတာလားအဲအငါရတရားချိလိုက်ကွာနေပြီးတော့မှဒီဖျားကြီးကငါတက်လိုက်ရတော့အေးစိပဲဒါပါနော်ဟမ်ငါတက်လိုက်ပြီးအေးစိပဲကွာငါသမီးနဲ့ငါသားကတော့စီးပွားရေးနေရာမှာတော့နေရာလေးအကုန်ပြီးလိုက်မယ်အဲအပြီးဝင်တော့ငါတို့မိသားစုတွေကချမ်းသာရင်ပြီးတာပဲကွာအချိန်တိုင်းတော့ငါတို့တတ်မတော်တွေဟူဒီကောင်ကြီးကလောက်နိုင်မှာမဟုတ်ဘူးအဲမဟုတ်ဥမေရမှာခမရယူထားတဲ့တောင်ဝကဘာလဲကိုကုတ်ကိုစဉ်းစားမိလားအဲခမရကစီးပွားရေးလောက်ရမှာအစိုးရမဟုတ်ဘူးနော်အဲအဲခမရဒီနိုင်ငံရဲ့တည်ငြိမ်အေးချမ်းမှုကိုဒီနိုင်ငံရဲ့တည်ငြိမ်အေးချမ်းမှုကိုခမရကလောက်ရမှာအဲဒီနိုင်ငံမှာအကြမ်းဖက်နေတဲ့အဖွဲ့အစည်းတွေကိုခမရနိုင်နေရမှာခမရတို့တောင်ဝအဲအဲ့ဒီဟာကိုပြီးဆုံးသွားပြီးမှတာလေခမရရွေးကောက်ပဲလုတ်ပေးရမှာဒီတမရရဲ့တောင်ဝဖြစ်သွားပြီခင်ဗျားအကြောပြောတော့ခင်ဗျားတို့တွေကစိတ်ဓာတ်တွေအခုချိန်ကြီးအောက်တာကြတာလေလွဲနေတော့မယ်။နော်ဘရောမခင်ဗျားတို့ဒီအတွေးခေါ်နဲ့ခင်ဗျားဘရောမတိုင်းပြည်ကိုဖြစ်စီတာလဲလို့ဘာတကူမှမင်းတို့မလုံနိုင်ဘူးကွာ။အောက်ကြီးကရဲဘိုးတွေခင်ဗျားအသက်ပေးနေရတယ်။ရခိုင်မှာတနည်းအယောက်600ဘာဖြစ်သွားလဲမင်းကြည့်လိုက်။ခင်ဗျားမြာအဲ့လောက်ကြီးတောင်မှနော်ဟိုမှာလည်းတိတာနဲတာမဟုတ်ဘူးဗျာ။ခင်ဗျားကိုကြီးစန္နာဘူးစစ်တပ်တယောက်ကတည်ရေးရမယ်ဆိုတဲ့စကားကိုခင်ဗျားဖြစ်ဖြစ်ပြောဖြစ်ဖြစ်ကိုကြီးမစားပြီးမပြောရဘူးဗျဟိုဘက်ကလက်နဲ့ခင်ရကကုတဲ့တာနေတာကိုတိလိုက်ရဲ့နဲ့ကိုဘက်ကဘာတခုမှမလုပ်ပြီးနိုင်ဘူးဆိုတော့အဲ့ခင်ဗျားခေါင်းဆောင်ညှန့်လို့ပဲအဲစိတ်ရဲ့တဘောတဘောကိုခင်ဗျားနားမလဲလို့ဒါတွေဖြစ်နေတယ်လို့ပဲကျွန်တော်ထင်တယ်ဒါပါဖြစ်ဖြစ်ပြောမောနေအောင်ကျွန်တော်ရှမ်းမြင့်နဲ့မြောက်ပိုင်းမှာပါဘူးတကြည်ခိုင်းတာမသိကျွန်တော်မျက်မှမရှိတော့မမြင်ရဘူးဗျာအာမျက်မှတော့ဘီရောက်နေလည်းမသိဘူးအာဆိုတော့နော်အဲ့တော့ရှမ်းမြင့်နဲ့မှာလည်းအခုမို့ကျွန်တော်ပြရခိုင်ပြမှာမပူနဲ့ဒီနေ့လက်ရှိနတ်ဆက်ကအစိုးရကြားဆုံမှုအတွက်ကလုံးဝတည်ချာသွားပြီတည်ချာပြီလေနော်ကြားဆုံမှာ
ပြည်လူလူတို့ကတာဝန်ကြီးတယ်အင်းအမျိုးသားရေးသမားယဟန်တန်ကပြည်သူကိုလိုဝတ်တာဝန်ကြီးတယ်တာဝန်မကြီးတာဘယ်လိုလဲသိလားအေးဖြစ်တယ်အခုကိုအရာထင်ကြီးပြီးတော့နေမှာကိုကိုကိုအရာထင်ကြီးပြီးတော့ကိုကိုကိုအရန်ကိုဟိုစားဖြစ်တာဟောဗျာဒီအာနာယူတာဘုဝင်လလင်ပြောရင်ငါတိတယ်ငါတတ်တယ်ဆိုတော့အဲ့လိုမျိုးပေါ့အချိုးလေးကချိုးနေတာအခုချိန်นี่เนาะ ကျွန်တော်တို့တချို့ကိစ္စတွေကျွန်တော်မပြောချင်ဘူးပြည်တွင်းထဲမှာခင်ဗျားတို့ခိတ်တိုင်းမှာအကြမ်းဖက်တဲ့ဘာလို့လို့ခင်ဗျားတို့ပြောတော့ခိတ်ဒီမှာဆိုမင်္ဂလာပါကျွန်တော်တို့ဒါလေးနည်းနည်းတော့ပြီးခဲ့ပါဆိုပြောတယ်ခင်ဗျားတို့ခိတ်တယ်မှာလာပြီးဆိုပြီးခင်ဗျားလမ်းလျှောက်ခိုင်းတာတို့ပြည်သူတယောက်ပြည်သူလို့မဆက်ဆံတာတို့အဲဟမ်ဘယ်လိုလုပ်မလဲခင်ဗျားတို့အဲဒါနဲ့မြခင်ဗျားနိုင်င
ားရဆိုရင်မောင်စိုးကိုကိုကိုပြသုံးသတ်တယ်ကျွန်တော်ဘာကြောင့်မားရလဲငါဘီညာမှာအနေချက်ရှိလို့ငါဘာတွေငါ့ကိုဒီလောက်ဒီငါတိုက်ပွဲတွေကြာနေတာလဲငါ့ကိုဘာကြောင့်ပြည်သူကမလိုလားတာလဲကိုယ့်ရဲ့အနေချက်ကိုသုံးသပ်ပြီးမှကိုယ့်ရဲ့အနေချက်ကိုပြုတ်ပြင်တာဒီလူတော်လို့ခေါ်တယ်ဒါပါအခုကခမရတို့ရဲ့အနေချက်ကိုခမရတို့မပြုတ်ပြင်ဘူးကိုကိုကိုငါတို့ဘာကောင်လဲဆိုလက်မထောင်မနေနဲ့နော်နိုင်ငံတော်ခမရဒီနေ့နိုင်ငံတော်အကြီးကြီးလှုပ်ပြီးဟိုဘာရည်ချင်းမှမရှိပဲခမရနိုင်ငံတော်ခေါင်းဆောင်လှုပ်တာအလကားပဲနိုင်ငံတော်ခေါင်းဆောင်လှုပ်တယ်ဆိုတာကအရည်ချင်းပြည့်ရမယ်ဒါပါလှုပ်ချဲရမယ်ကန့်ရင်ရမယ်ပြတ်တရမယ်ဒါပါအခုကခမရကမပြတ်တတ်ဘူးနော်နိုင်ငံတော်အကြီးကြီးတွေကမပြတ်တတ်ဘူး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 ဘာတစ်ခုမှလည်းမလုပ်နိုင်ဘူးအဲအရေးချင်းလည်းမရှိဘူးမရှိဘူးသေဖို့မှအောက်ချီကားကောင်းတယ်ခမရတို့ပြီးတာလည်းနဲ့မပူနဲ့ကြဆုံးမှခမရတို့မြမတတ်မလို့ကြီးကကြဆုံးမှဒါပါမြမကြီးကိုယ်ကလည်းစကားမထိန်နဲ့ခိုင်းနဲ့နော်အဲစကားကိုမထိန်နဲ့ခိုင်းဘာဖြစ်လို့ဆိုစကားကိုထိုင်ရမယ့်အချိန်ကကြော်သွားပြီဒါပါကိုတို့အောက်နေတာတော်တော်ကြာပြီအင်းနော်အင်းခမရတို့ကခမရတို့ဝေဖန်လိုက်တဲ့နာဖားမဲ့ထောင်ချမဲ့လောက်ပဲစဉ်းစားနေတဲ့အတွေ့အသိဉာဏ်လောက်ပဲခမရတို့ခမရဟမ်ဒါပါဒါပါခမရတို့ကလူတယောက်ကဝေဖန်လိုက်တာနဲ့ခမရတို့ပြောလိုက်တာနဲ့ခမရတို့ကဖားမဲ့ထောင်ထဲထဲမဲ့ဆိုတဲ့အရာတစ်ခုတော့ပဲခေါင်းထဲမှာရှိတာဒါပါဟမ်ဒါတော့ဘာမဲ့ကဗျာလူများနိုင်ငံကြီးသူတို့နိုင်ငံခေါင်းဆောင်အသုံးမချဆိုဒက်ခေါ်ပြီးဆဲတာဗီဒီယိုလောက်နေလို့ပြီးဆဲတာอืมဘာမှမဖြစ်ဘူးအဲနော်အဲ့လေတဘောပေါက်ဖို့လူတယ်ဒါပါအာတချို့ဆယ်လီတွေပေါ့ဗျာတချို့တမလို့ထောက်ကန်တဲ့ဆယ်လီတွေကအားမလို့အားမရဖြစ်တော့ဗောနော်ငါတို့ကယူမဆိုင်ဘူးဗောနော်တတ်ချုပ်ကြီးอ่ะဟာတတ်ချုပ်ကြီးနဲ့တမတော်ကငါတို့ကယူမဆိုင်ဘူးအဲ့လိုမျိုးဖြစ်ပြီးတော့เนาะနိုင်ငံတော်မှာလည်းအဲ့လိုဗောအခုခါမှာနေဇတ်ဒေတာကတချို့နေရာတွေမှာဆုတ်ခွာလာရတာဗောနော်တမတော်ကယာကြီးဆုတ်ခွာလာရတယ်အဲ့ဒါကိုကြည့်ပြီးတော့เนาะအားမလို့အားမရဖြစ်ပြီးတော့เนาะဟိုတတ်ချုပ်ကြီးကိုနှုတ်ထွက်ခိုင်းတာတို့တတ်ချုပ်ကြီးကိုမလိုလားတာတို့เนาะအဲ့ဒီသဘောတွေနော်ပြောလာတာကိုလည်းအတွေ့ရတယ်နော်ပြောလာတာတွေ့ရတယ်အဲ့ဒါနိုင်ငံတော်အတွက်ကောင်းမလားဆိုမကောင်းဘူးလေနော်ကို့အထဲမှာမမအားလာအဲ့လိုမျိုးဟလာအပီလက်သင်းမြည်ရေးပေါ့ရင်ကြားစစ်ရေးဆိုတာအကုန်လုံးကို့ဘလို့ပြောမယ်တက်ချုပ်ကြီးပေါ့အမြင်တက်မတော်ပေါ့အမြင်တင်းဆောင်တဲ့လူတွေကိုတော့မှကျွန်တော်တို့ဟာအချင်းချင်းနော်ရင်ကြားစစ်အောင်ပြောရမှာဒါအဲ့လူတွေကအဲ့လိုမဟုတ်ဘူးဗျနော်တက်မတော်ကိုမထောက်ခံတဲ့လူကိုလည်းသူတို့ကရန်သူဆိုပြီးတော့ဆဲဆိုတယ်နော်ကမ္ဘာတော့ကိုမထောက်ခံတဲ့လူတွေကိုကျွန်တော်တို့ကစီယုံရမှာเนาะကျွန်တော်တို့အကုန်လုံးတမတော်နဲ့ပြည်သူပြည်လေသိမြအောင်ကျွန်တော်တို့ကစီယုံပြီးပြောရမှာเนาะတမတော်မထောက်ခံတဲ့လူကိုလည်းသူတို့ကဆဲသေးတယ်အခုတတ်ချုပ်ကြီးကိုပါသူတို့ကဆဲဆိုကြိမ်းမောင်းဟုတ်လားတတ်ချုပ်ကြီးကိုပါဆင်းပေးဖို့เนาะအဲ့လိုမျိုးတွေခင်ဗျပြောလာတယ်ဗျဒီလူတွေကเนาะဒီလူကအဲ့လိုမျိုးတွေပြောလာတာတွေ့ရတယ်ဗျခင်ဗျားတို့တွေတော့နည်းနည်းတော့ဟိုမှားယွင်းနေတယ်လို့ကျွန်တော်ထင်တယ်ဗျ။တော့ကျွန်တော်ကဘယ်သူမှဖားရကြီးပြောနေတာမဟုတ်ဘူး။တော့ကျွန်တော်ကတမတော်နဲ့ပေါင်းစားနေတာလည်းမဟုတ်ဘူးเนาะ။အာနာရဖို့လည်းလုပ်နေတာမဟုတ်ဘူးเนาะ။အဲလွဲမားနေတာဟိုပြောပြတာเนาะ။လွဲမားနေတာပြောပြတာเนาะ။တချို့ဆိုဘယ်လောက်ဆိုလဲဆိုရင်ဟာလား။အရင်တော့ဟိုတတ်ချုပ်ကြီးကိုကောင်းတယ်တမတော်ကိုထောက်ခံတယ်ဆိုတဲ့လူတွေပေါ့ဗျာ။เนาะအဲ့ဒီလူတွေကအခုတမတော်တက်ချုပ်ကြီးကိုခါတဲ့ဟိုဆဲဆူပြီးတော့ဟာလားအထူးသဖြင့်ပြပလူတွေပေါ့เนาะပြပက
ปีบ้าจันทร์เราเปลี่ยวมาเลยดีลูเรียตบอธรรมยูดีลูเรียไม่ใช่ยองสาวนาเลยยันดูเรียไอ้เราสบัดทุรุพ่อยดีกว่าเปล่าสบัดทุรุมังสูรุเนาะไอ้พ่อยดีอะดีเนี่ยดีใช่ไหมเราอ่ะล่ะจันทร์เราบลูเปลี่ยวมาส่วนเนาะตั้มเราจีอะตั้งเช้าจีอะส่งในตัวบีตั้มเราจีอะเสียส่งตัวอยู่กว่าเปล่าเนาะมังสูรุไอ้เราเปลี่ยวอะไรเปล่าเนาะมองเป็นแรงอะเป็นแรงอะมังสูรุเนาะไอ้เราสี่เนี่ยเด็ดละเนาะเป็นแรงอะมังสูรุเนาะขมยาสี่เนี่ย
ขมิ้นเราดรอโซ่ได้ลูกเลยเนาะพินล่ะมอมมองโซ่สุดเลยก็เนาะไอ้เราขมิ้นเราอ่ะยินเนี่ยก็ฮะล่ะนายงานเราก็ได้ค่าแค่เดียวจ้างเพื่อทำอะไรเว้ยเนาะไอ้เด็กอันนี้มาขมิ้นเราพินล่ะนายงานเราเจ้าตัวละเนาะพินล่ะนายงานเราเจ้าตัวพี่เราขมิ้นเราเนี่ยปุ่นเยอะฮะล่ะแต่เมื่อเราไปเท่ากันตัวลูกแต่เจ้าจีไปเท่ากันตัวลูกปัทมาไปเนาะไอ้ลูกลูกพี่เราเนาะแต่เมื่อเราเท่ากันตัวลูกขมิ้นเราอ่ะซีอูเนี่ยซีอูนี่เราคู่
ไอ้เนี่ยเดี๋ยวไซวายอะอมตะทุ่นแน่ชัดดิเปียเนาะไอ้แล้วตําบดอก็บลูลงไปซ้อมมาเลยสิซ้อมมาเลยเนาะดีเนซะเดต้าตะชั่วก็เนาะซอกขวาลายะยုံเนี่ยเค้าเนี่ยดีตะนักงานลงอ่ะตําบดอก็บลูลงไปสิซ้อมมาเลยเปียเนาะดีนักงานเนี่ยอเจวอดีนักงานเนี่ยเดต้าหรอล่ะเค้าเนี่ยปะแล้วว่าก็นี่ซ้อมลายอยู่ลောက်กันก็นี่ซ้อมลายอยู่เนี่ยหรอล่ะดีนักงานนี้ตําบดอีตะคู่รัวสิซ้อมมาล่ะเค้าเนี่ยมောင်ซู้เนาะมောင်ซู้เ
ปูขมยารู้อ่ะตะแกโหปูปูพี่รอเปียขมยาไอ้หล่มเหมียวหมอมๆสู้ขมยาขมยาอี้ดิโจนเราอะยินเนี่ยจู่ติดิเนาะขมยารู้หมอขมยารู้ซอบะทูรู้สู้ดาบะโลหลูမျိုးนี่เลยสู้ดาเนาะจนเราเนี่ยอะยินอะยินเนี่ยติดิเนาะขมยารู้อ่ะไม่สวยอย่างสอนหน้าได้ยันตูรี่สู้ดาเนาะไอ้หลอกจี้ขมยารู้ขมยารู้อ่ะไม่หอบปูเปียเนาะหมอซุสิตက်ล่ะเนาะเนาะขมยาเปล่าดาดิเนาะโลวะโหเนาะ โอ้บลูเมตัมบรอเวสิซုံးนี่เดปုံစံမျိုးပြောတယ်ဒီမျိုးစစ်ဆုံးကမှာလားတัมบรอဘရောမစစ်မဆုံးဘူးမင်းတို့နားလေလားเนาะငါမရိုင်းရင်ဘူးကเนาะဟိုတနေ့တော့ခံစားလာတယ်မင်းတို့ပြောပုံတွေอ่ะတနေ့တော့ခံစားလာတယ်မင်းတို့ပြောပုံတွေอ่ะเนาะဒီလောက်ကైလောက်ကဘလက်ဝါလောက်ကချက်ခွာရုံနဲ့ဒီတက်ဘရောကြီးကစစ်ဆုံးမှာလားဟုတ်ကเนาะအချိန်နေရเนาะဒီနိုင်ငံတော်ရဲ့ဟုတ်လားဘလို့ပြောမစို့ဟုတ်လား အနှစ်သုံးဆယ်လောက်တိုက်ပွဲတွေရက်ဆယ်တာပြီးတော့ဟုတ်လားဒီလိုဖြစ်တဲ့အချိန်နေစစ်ရဲ့သဘောရဟုတ်လားအဲ့လိုဟိုဆုတ်ခွာလာရတာလည်းရှိတယ်ကွာနော်ဆုတ်ခွာလာရတာလည်းရှိတယ်နော်ဒါဟိုဒီဟိုတမ်းမတော်ပဲဟိုစစ်ဆုံးနေပြီစစ်ဆုံးနေပြီးဟုတ်လားဘုကြောင့်မကြီးမရောက်လိုက်ဆုံးသွားပြီဘုကြောင့်မရောက်လိုက်အဲဟုတ်လားထွက်ပြီးတော့ဟုတ်လားဘုကြောင့်မကြီးမရောက်လိုက်ပဲနိုင်ငံခြားအောက်ထ
ไปช่วยอะไรเงาเดียวไม่ใช่บุตรเลี้ยงเงาเลยลงโยยลงไปในลำบุตรเนาะเงาเงาไปเล่นชอบตัวเนี่ยเงาตายเลยเงาตีโอเมเนาะตัวเนี่ยอารมณ์เงาเลยตัวไม่ใช่ไหนบุตรเนาะไอ้เราก็โกโซโพเนี่ยตัวแรกที่มาตัวเยอะเลยเนาะตัวนู้นเลยอารมณ์อาเมียพี่เด้อตัวนู้นลงโยยเลยไม่ลงไปบุตรโดนลงโยยเลยบ้ามาไม่ลงไปบุตรโดนก็ไปดูกันมาฮะล่ะลาบีโร่ฮะล่ะ ดีก็ล่ะตั้งเนี่ยก็ล่ะตั้งเนี่ยก็ตาวุ่นสีเดือดเลยก็ล่ะโอ้มีเนี่ยก็ตาวุ่นสีเดือดเลยไปดูมาเลยลาบีก็ล่ะโอ้ลงโจยไม่ลงไปบุตรโน้พงมาบ้านเราดูมันสิบุเนาะโตอะโตกูเนี่ยเดี๋ยวมากูงาสวยงาสวยกูดาบีเลี้ยงอยู่เนี่ยเดี๋ยวมายาวนี่ละงาสวยกูงาใหญ่เปล่าดาบีเลี้ยงอยู่เนี่ยเนาะบีเลี้ยงเนี่ยมางายาวนี่ละเออไอ้ลูกเป็นงาฉันเนี่ยสิงาโลบะฉันเนี่ยสิเดี๋ยงาลงงานเนี่ยสิเดี๋ยงาตัวเน
နော်လာဝိုင်းတယ်သူတို့လာပေးမှာမဟုတ်ဘူးနော်သူတို့ရဲစခန်းတွေသူတို့တတ်တော်မှာဟုတ်လားဟိုလုံကြုံမှုအနိုင်နိုင်ဟိုသူတို့ရဲစခန်းတွေသူတို့တတ်တော်မှာဟုတ်လားဟိုလုံကြုံမှုအနိုင်နိုင်လုံမရတာနော်မင်းတို့ကဒီဟိုဖင်လန်နိုင်ငံကနေပြီးအေးဆေးနေပြီးတော့ဟုတ်လားဖင်လန်တို့အမေရိကန်ကနေပြီးတော့ဟုတ်လားတို့တမတော်ကပဲစစ်ဆုံးနေပြီဟုတ်လားတက်ချုပ်ကြီးကဟိုတက်ချုပ်ကြီးထွက်ပေးဟုတ်လားတက်ချုပ်ကြီးပြေးရတော့မလီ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 တဲ့မင်းတို့အဲ့အဲ့လက်ချောက်ပြောတာငါလုံးမသားတွေနော်ငါကမင်းတို့ဆဲမရတော့မအဲ့အောင်တွေရဲ့နော်မင်းတို့ဆဲမရတော့မောင်စိုးမောင်စိုးဆိုပါထူနော်မင်းတို့အဖွဲ့တွေမင်းတော်တော်ကိုဆိုးတာနောက်ဒီပြည်တွင်းလူတွေရှိသေးတယ်တက်ချုပ်ကြီးကိုထွက်ပေးပါထွက်ပေးပါလီမို့ထွက်ပေးရမလားသူ့အတူတမတော်မှာသူ့အလုပ်ခေါ်လား
ဟုတ်လားတမတော်ဆိုတာဘသူခွက်ခွက်မကွဲဘူးကအေးအေးဒါတော့မင်းတို့ဘလို့ဖြိုခွဲဖြိုခွဲတမတော်ကမကွဲဘူးဒါပါမင်းတို့ကတမတော်ကိုဖြိုခွဲနေတာတမတော်ဖြိုခွဲတာအဆိုးဆုံးအဲ့ဒီပြည်တွင်းကလူတွေရောပြည်ပလူတွေရောတမတော်ထောက်ခံတဲ့လူတွေနော်တမတော်ကိုဖြိုခွဲနေတာနော်အဲ့ဒီကောင်တွေကလည်းသိတယ်နော်ပြတယ်တဲ့အရန်သူတွေကလည်းသိတယ်မင်းတို့အသာလေးလွတ်ထားပေးတာနော်အဲဘူဟာရညတာပါညတာတယ်မှန်တယ်ဘူဟာရတော့ညတယ်နော်ဒီလောက်ကైမှာဖြစ်သွားတဲ့ဘူဟာတော်တော်ညတဲ့ဘူဟာလီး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 ဘူဟာအဲလီးဘူဟာကြောင့်အဲ့လိုအခုလီးရလီးရဖြစ်ကုန်တာလီးလီးစားခင်းကုန်တာအကုန်လုံးနော်အခုဟောလာအဲ့ဒီလောက်ကైမှာပါလဲဟိုတချို့ပြောနေကြတာတိုင်းရင်းသားပါလဲတိုင်းဟိုပါစုပေါင်းတစုပေါင်းတဆိုတာဖွဲ့ကြတယ်ဒီဖွဲ့ဖွဲ့ပြီးတော့ဥပါလဲလင်းပြန်နေသွင်းမယ်ပါသွင်းမယ်အေးကောင်းတာဘောကမင်းတို့ဟောလာနော်အဲ့ဒါကောင်းတာဘောမင်းတို့မြမဗမာ PDF တွေပဲဝိုင်းတိုက်ပေးကြတယ်လေအခုတို့ကစုပေါင်းပြီးတော့ဒီဟိုဟောလာဝါနဲ့ကိုကနဲ့ဟောလာ KIA နဲ့ပေါင်းပြီးတော့ဟုတ်လားသူတို့တရုတ်လိုကြမြန်မာနိုင်ငံအထက်ပိုင်းမြန်မာနိုင်ငံသူတို့သိမ်းမို့လုံနေပြီမြန်မာနိုင်ငံသူကျူးကျော်ပြီးသိမ်းမို့လုံနေပြီနော်အဲ့ဒါဒိုးချင်းချင်းမညီညွတ်လို့ဖြစ်တာဒါပါအဲ့တရားကြီးတရုတ်ကအဲ့လိုလုံနေတာနော်အဲ့ဒါကိုလည်းနော်အားမရတာကဒီနာဆာကအစိုးရနဲ့တမတော်ကပွဲ့ပွဲ့လင်းလင်းပြည်သူတွေကိုပြောတော့လေနော်နိုင်ငံရေးနည်းနဲ့ခင်ဗျားတို့တရုတ်နဲ့ဘယ်လိုဖြေရှင်းမလဲဒါမှမဟုတ်ရင်ဟုတ်လားချမလားထမလားအချမလားအဲ့ချမလားစီရချမလားပွဲ့ပွဲ့လင်းလင်းပြောတော့နော်ငါတို့ကကျွန်တော်တို့ကတော့ဒီတရုတ်ကျူးကျော်မှုကိုဘယ်လိုမှမခံနိုင်ဘူးဗျာဘယ်လိုမှမခံနိုင်ဘူးဒီတရုတ်ကျူးကျော်မှုကိုလူချင်းလဲပိုက်မယ်နော်ဒါပါတရုတ်တရုတ်ဗမာတရုတ်လဲမယ်ဗျာတရုတ်တရုတ်မြန်မာတရုတ်အသက်ချင်းလဲမယ်လာခဲ့ကြိုက်တဲ့တရုတ်လာခဲ့တောက်ကိုလည်းဒီလိုလာကြောက်ရတယ်ဗျာလီးပဲကြိုက်တဲ့တရုတ်လာခဲ့အကူအဒီကောလာလောက်ကైကိုကျွန်တော်ပြောတယ်လောက်ကైမကြစေနဲ့လောက်ကైမကြစေနဲ့လောက်ကైကြရင်ဒီကောင်တွေအဲ့လိုလုံမှာပဲနော်အဲ့ဒီကိုကနေမြေကိုဟုတ်လားသူတို့ဟုတ်လားလွံ့မြောက်နေမြေကျညာပြီသူတို့အဲ့ဒီကနေခြေကုပ်ယူပြီးတော့ဟုတ်လားမြန်မာနိုင်ငံကိုသူတို့လုံမှာပဲတရုတ်ကူညီနဲ့အဲ့ဒါကလည်းအစိုးရနဲ့တပ်မတော်ကလိုတယ်လေလိုတာတော့လိုနေတယ်ဗျခင်ဗျားတို့အစိုးရနဲ့တပ်မတော်မှလည်းဘာတွေဖြစ်နေလဲတော့မသိဘူးပေါ့နော်အားမရတာတော့အမှန်ပဲအမရတာတော့အမှန်ပဲဒါပေမဲ့ဟုတ်လားတက်ချုပ်ကြီးနှုတ်ထွက်ပါဘသူနှုတ်ထွက်ပါကျွန်တော်တို့ပြောလို့မဖြစ်ဘူးကွာဒီအချိန်မှာပို့ပြီးပြောလို့မဖြစ်ဘူးဒီအချိန်မှာကျွန်တော်တို့ကဟုတ်လားတမတော်နဲ့နော်ပို့ပြီးစီလုံးရမှာတမတော်နဲ့ပြည်သူနော်ဒါပေမဲ့ကျွန်တော်တို့ပြည်သူဘက်ကကြည့်ရင်အားမရဘူးဗျာအားမရဘူးအဲ့တမတော်ကြီးခဲ့တယ်ကျွန်တော်တို့အားမရဘူးအားမရတော့လည်းခင်ဗျားတို့နှုတ်ထွက်ပါတော့ကျွန်တော်တို့မပြောဘူးနော်တက်တွင်းပြုတ်ခွဲအောင်တော့ကျွန်တော်တို့မလုပ်ဘူးဘတော့မလုပ်ဘူးဟောအားမရရင်အားမရဘူးတော့ပြောမယ်စိတ်တိုင်းတော့မကြဘူးဗျအဲစိတ်တိုင်းတော့မကြဘူးမြန်မာနိုင်ငံမှာလူဖြစ်ရတာတိတ်ကိုကန်ကောင်းပါလေโอเคโอเคဒီနေ့ကတော့ဒီတော့ပါပဲနောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်